လက်ကီကောင်းတဲ့ဘိုက်ထဲကဖြစ်ပြီးလေးကြောင့်နေတိုင်းရွှေဆိုင်ထိုင်ဖို့တောင်းဆိုနေတဲ့ခင်မွန်းတဲ့အကြောင်းကိုပြောပြလာတဲ့တရုတ်ဆောင်ပူဇာပြုခင်မင်္ဂလာပါပရိသတ်ကြီးရေတရုတ်ဆောင်ပူဇာပြုခင်ကတော့မိုးကောင်းခင်အိမ်မက်ဝင်းကပါဆန်အိမ်ကျဲကလေးရဲ့ကောင်းခင်မာယာလှဲကွက်ကွက်လက်မရှိအစားရှိတဲ့ဇလန်တွဲတွေနဲ့နာမည်ကြီးခဲ့တဲ့ဇလန်တွဲမင်းသမီးတယောက်ဖြစ်ပါတယ်ဇလန်တွဲတွေအပြင်ရုပ်ရှင်ဇာတ်ကားတွေကိုပါရိုက်ကူးနေပြီဖြစ်တဲ့ပူဇာပြုခင်ဟာလက်တလုံးမှာတော့ကိုဝင်လဲဆောင်ထားရတာကြောင့်အနုပညာလုပ်တွေကိုရန်နာထားတာပဲဖြစ်ပါတယ်အနုပညာလုပ်တွေကိုရန်နာထားပေမယ့်မန္တလေးမြို့မှာဆေးရွှေရန်နာဆိုင်ကြီးကိုဖွင့်လှစ်ထားတဲ့ပူဇာပြုခင်ဟာအလုပ်တွေနားပေမယ့်ဆိုင်လုပ်တွေကိုဦးစီးနေရတာလည်းဖြစ်ပါတယ်ကိုဝင်ဆောင်ထားရတာကြောင့်နေ့စဉ်ရက်ဆက်ဆိုင်မထိုင်ဖြစ်တဲ့ပူဇာပြုခင်ဟာသူမဆိုင်ထိုင်နေနေတိုင်းဈေးရောင်းကောင်းတာကြောင့်ခင်မွန်းဖြစ်သူကနေ့တိုင်းဆိုင်ထိုင်ပေးဖို့တောင်းဆိုလာကြောင်းယောက်ျားကပြောတယ်ဘိုက်ကလေးဆိုင်နေတရက်ဆင်းရင်ဆင်းသလိုရောင်းရလို့နေ့တိုင်းဆိုင်ထိုင်ပါတယ်ဂျေစုဆိုပြီးသူမရဲ့ Facebook စာမျက်နှာကနေပြောလာခဲ့တာပဲဖြစ်ပါတယ်ပူဇာပြုခင်ကတော့ကိုဝင်ဆောင်ထားရချိန်ကနေဇီဝရေးတွေတွေ့တဲ့အောင်မြင်လာခဲ့ပြီးသူမရဲ့ဆိုင်လေးကလည်းဈေးရောင်းကောင်းလာခဲ့တာပဲဖြစ်ပါတယ်။ပူဇာပြုခင်တယောက်လက်ကီးကောင်းတဲ့သားသားလေးကြောင့်ဒီထက်မကဇီဝရေးတွေအောင်မြင်ပြီးဆိုင်ခွဲပေါင်းများစွာလဲဖွင့်လှစ်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။မဆာခင်မွေးဖွားတော့မဲ့သားသားလေးလည်းကြက်ကြက်မမနဲ့လူလောကထဲကိုရောက်လာနိုင်ပါစေလို့လဲဆုတောင်းပေးလိုက်ပါတယ်ရှင်။